တောင်ကိုရီးယားမှာကိုရိုနာဗိုင်းရပ်စ်ကူးစက်မှုတွေမြင့်တက်စေခဲ့တဲ့ရှင်ချွန်းချီခရီးယန်ဘာသာရေးကိုင်ရဲ့အကြီးအကဲလီမန်ဟီကိုဩဂုတ်လ1ရက်မှာဖမ်းဆီးလိုက်ပြီးဖြစ်ပါတယ်။အသက်88နှစ်အရွယ်လီမန်ဟီဟာရှင်ချွန်းချီခရီးယန်သင်းတော်ကိုတည်ထောင်ခဲ့သူဖြစ်ပြီးအသင်းဝင်9000ကျော်ဟာကိုရိုနာဗိုင်းရပ်စ်ကူးစက်ခံခဲ့ရပါတယ်။ဒါဟာတနင်္ဂနွေနေ့ဗိုင်းရပ်စ်ကူးစက်သူဦးရေရဲ့36ရာခိုင်နှုန်းဖြစ်နေပါတယ်။လီမန်ဟီဟာအသင်းဝင်တွေနဲ့ပတ်သက်တဲ့လူစုလူဝေးလုပ်ခဲ့တာတွေနဲ့ပတ်သက်တဲ့အချက်လက်တွေကိုဖုံးဖိထားတယ်လို့အာဏာပိုင်တွေကစွပ်စွဲထားပြီးအမှုနဲ့ပတ်သက်တဲ့အထောက်အထားတွေဖျောက်ဖျက်ခံထားရတဲ့လက္ခဏာရှိနေတယ်လို့တရားသူကြီးတဦးကပြောပါတယ်။ဒါပြင်မစ္စတာလီဟာ1.56 ဘီလီယံအလွဲသုံးစားလုပ်ထားတယ်။ခွင့်ပြုချက်မရဘဲဘာသာရေးပွဲတွေလုပ်ထားတယ်လို့လည်းစွပ်စွဲခံထားရပါတယ်။ရှင်ချွန်းကြီးအသင်းတော်ဘက်ကတော့မစ္စတာလီဟာအသင်းဝင်တွေရဲ့ privacy အတွက်ပူပန်ခဲ့တာမှန်ပါတယ်။ဒါပေမဲ့အာဏာပိုင်တွေကိုဘာမှမဖုံးကွယ်ထားဘူးလို့ဆိုပါတယ်။လက်ရှိတစ်ကမ္ဘာလုံးမှာကိုရိုနာဗိုင်းရပ်စ်ကူးစက်သူ18သန်းကျော်ရှိလာပြီးတောင်ကိုရီးယားကတော့တခြားနိုင်ငံတွေနဲ့စာရင်တိတ်ဆိုးဆိုးဝါးဝါမဟုတ်လာပဲကူးစက်သူ14000ကျော်နဲ့သေဆုံးသူ300ဦးရှိထားပါတယ်။1984ခုနှစ်ကတည်ထောင်ခဲ့တဲ့ရှင်ချွန်းကြီးအသင်းတော်မှာအသင်းသား2,300ရှိပြီးအများစုကတော့သူတို့ကိုအစွန်းရောက်ပါသားရေးခိုင်းလို့ယူဆထားပါတယ်။တရုတ်၊ဂျပန်နဲ့အရှေ့တောင်အာရှတို့မှာလည်း follower 2,000ကျော်ရှိပါတယ်။ဗိုင်းရပ်စ်ပြန့်နှံ့စေခဲ့မှုအတွက်လီမန်ဟီယာမက်လာမှာတနိုင်ငံလုံးကိုဒူးထောက်တောင်းပန်ခဲ့ပါတယ်။